ကုန်းတော့မန်ယူဘောလုံးဝင်းကိုရောက်ပြီဒီနေ့တော့ဒါမန်ယူဘောလုံးဝင်းရဲ့အထဲမှာဝက်စားတွေရောင်းနေအခန်းကိုရောက်နေပြီဒီမှာမန်ယူဘောလုံးဝင်းကိုလာမယ်ဆိုရင်တော့ကပါကတော့ဟိုးနားမှာ Tagaro Ronaldo yeah Bolong in Yaro Yang Yago. Ain't a table, but like she led to the team. Ain't a table, a nasal. လောက်ရှိလဲဆိုတော့80နဲ့8ပေါင်80နဲ့8ပေါင်ဆိုရင်ဒီပမာငွေနဲ့တွဲမယ်ဆိုတော့အခုဆိုပဲနဲ့3လောက်ရှိမလား2-3လောက်တော့ရှိတာပေါ့ဒါပရီးမီယာလီအင်းကြီးအစ်စ်ရိုနယ်ဒိုနံပါတ်နဲ့ပမာငွေဆိုရင်2-3လောက်ရှိတယ်ဟိုနှစ်သိန်းဆိုရင်တော့တာမန်လူကတော့ဝေရှင်နေစိတ်တော့မရှိဘူးရန်စည်းများတယ်လीသိန်းဆိုတော့လေးရမဟုတ်ဘူးမကြည့်အကုန်လုံးကရိုနယ်ဒိုပလုံးကတော့ဒီအခုသူပြန်လာပြီးတဲ့နောက်ပိုင်းမှာအယောင်ရအောင်ဆုံးပေါ့အယောင်ရအောင်အင်းကြီးတွေမပါနဲ့ဂျန်နေကောင်တွေကတော့ကြာသွားတာပေါ့ဝင်းရူနီတို့ဘာလို့မရှိတော့တဲ့နောက်ပိုင်းမှာအခုကပေါ်ပူလာဖြစ်တဲ့ကောင်ကတိတ်မရှိတော့ဘူးလေမန်ယူကတော့ရိုနယ်ဒိုပြန်လာတော့သူ့ရဲ့အင်းကြီးကအယောင်ရအောင်ဆုံးပေါ့အခုနောက်ပိုင်းဘူးတော
တိုင်းပါပဲဘောလုံးအီးတထေကိုဒါ88ပေါင်ဆိုတာအင်္ဂလိပ်အင်္ဂလန်ပတ်စံပေါ့အင်္ဂလန်ပတ်စံ88ပေါင်ဆိုဗမာ2သိန်းလောက်ရှိတယ်ဒါနှစ်ပေါင်း10အင်္ဂလန်မှာနေတာနှစ်ပေါင်း10နှစ်အတွင်းမှာဒါပထမအဦးဆုံးရောက်လာတာပဲဒါဒီကောင်းလေးရဲ့ဒီအင်းကြီးတွေကတော့ဘယ်လောက်လဲမသိသေးဘူးဒီဘက်ကဈေးနှုန်းကလေးအင်းကြီးတွေ everywhere ronaldo လောက်အဲအမချစ်စ်ကို this one ကလေးတွေအားစကလေးအင်းကြီးတွေအားစကိုရိုနယ်ဒိုပဲRonaldo, and you. This one also, how much is it? Oh, same. Colonga, Ronaldo, there. Benny, Gigi, Benny, Gigi, Ronaldo. Everywhere, every t-shirt. Ronaldo, same money. 88 pounds.那等一下我去的吧妈我好了最大一个妈的打电话有 S 的 For the baby 小动妈的女 S For the baby OK Wow You got Ronaldo คลีเรียซาโรเนโรอิงอีไปดูเว้เว้มาโรเนโรอิงอีก็ไปอาจีอ่ะท้าพี่รอเวจ้ะเดแล้วโรนัลโดก็တော့ number 1ပေါ့ခုအမယူမှာဆိုရင်ဘယ်နေရာကိုကြည့်ကြည့်โรนัลโดအင်းကြီးပဲရောင်းကောင်းတယ်ဒါမှဘက်မှာဆိုရင်ဒီ shopping center တွေမှာဒါမှန်ယူခွေးတွေပြထားတယ်ဒါမှမဟုတ်ရေတောက်တွေဘူးတွေဒါရေတောက်တွေဘူးတွေအစမှန်ယူလောက်လေဘူးလို့ဝေါအမေယူနဲ့ပါပွေးလည်းမသိဘူးပြနေပြောအမေယူနဲ့အိုးအရင်တော့အဟောင်းတွေကိုပြနေတာပါအဲ့ဆုတ်တယ်မေယူနိုက်တက် 23 ပေါင်အဲဒီမှာလေ23 pounds ဆိုတော့ဘယ်လောက်ရှိမလဲ30ကို2000ဝေးဆိုရင်5000
โอ้ทั้งตะลุงเว้ยงาต้องจ่อเลยประมาณวันนี้ตัวเองไม่รู้เล่าเลยอืมเสียยันจีเนี่ยแต่คริสต์มาสชิ้นแค่นี้หรอคริสต์มาสทรีเดียว